ကျွန်တော်ရဲ့ချမိတ်ဆွေတငယ်ချင်းညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Projects ကနေကြိုဆိုပါရခင်ဗျာဒီတစ်ခါမှာတော့ကျွန်တော်ရဲ့ချမိတ်ဆွေတငယ်ချင်းတယောက်တောင်းဆိုထားတယ်နော်ဒီ Solar Charge Controller လေးပေါ့နော်ဒီ Solar ကနေဘက်ထရီအားသွင်းတဲ့အခါမှာဓာတ်ရိုက်မသွင်းမနဲ့ပေါ့နော်ကိုသွင်းရင်တဲ့ Charging Voltage ကိုလိုသလိုချိန်ညှိလို့ရတဲ့ဒီ Solar Charge Controller လေးပေါ့နော်တနည်းအားဖြင့် solar battery အားသွင်းစက်လေးပေါ့နော်ဒီမှာကျွန်တော် MOSFET IRF 444လေးသုံးပြီးတော့နော်တိဆောက်ပြီးတော့မျှဝေပေးလိုက်ပါတယ်ခင်ဗျာနောက်တခြားမိတ်ဆွေတွေတောင်းဆိုထားတဲ့နော်အကြောင်းအရာလေးတွေလည်းကျွန်တော်ကြိုးစားပြီးတော့စမ်းသပ်နေပါတယ်လို့နော်အဆင်ပြေတာနဲ့နော်စက်တိုက်မျှဝေပေးသွားမှာဖြစ်ပါတယ်အဲဒါကြောင့်မို့ကျွန်တော်ဒီ channel လေးကို subscribe မလုပ်ရသေးရင် subscribe လေးတွေလုပ်ပြီးတော့နော် like and share လေး comment လေးတွေနဲ့အားပေးပါအောင်လို့နော်မြတ်တာရက်ခံပါတယ်ဗျာဒီ solar charge controller လေးမှာ controller လေးပြုလုပ်တဲ့အခါမှာပေါ့နော်လိုအပ်တဲ့ပစ္စည်းစာရင်းလေးကိုလည်းကျွန်တော် description မှာအပြည့်အစုံဖော်ပြပေးထားပါတယ်နော်ကဲဗီဒီယိုလေးကြည့်လိုက်ကြအောင်ဗျာနော်ဟုတ်ကဲ့ဒီလို solar charge controller လေးပြုလုပ်တော့မယ်ဆိုရင်ကျွန်တော်တို့ heat sink ကြီးကြီးလေးကောင်းကောင်းလေးလိုအပ်ပါတယ်နော်ဟုတ်ကဲ့ဒါကတော့ IRF 444ပေါ့နော် MOSFET ပါနော် FET လေး၃လုံးလိုအပ်မှာဖြစ်ပါတယ်သူကဒီ heat sink မပါလို့မရပါဘူးเนาะသူက ampere battery အားသွင်းတာဆိုတော့ ampere များမှာဖြစ်တဲ့အတွက်ကျွန်တော်တို့ heat sink က3ကိုသုံးရမှာဖြစ်ပါတယ်ဗျာเนาะဒီ heat sink လေးဒီ FET လေး3လုံးကိုကျွန်တော်အရင်ဆုံးဒီနေရာချလိုက်ပါတယ်เนาะဟုတ်ကဲ့ဒါ3လုံးနေရာချပြီးရင်သူ့ရဲ့ပင်လေးတွေကတော့ကျွန်တော်တို့ဒီပင်နံပါတ်3ခုပါပေါ့เนาะပင်နံပါတ်1က gate 2က drain 3က source ပေါ့เนาะအဲကြတော့အားလုံးကပုံစံတူပါเนาะ gate ရယ် drain ရယ် source ရယ်နောက်ကကျွန်တော်တို့ကဒီမှာ3လုံးကို parallel သုံးမှာဖြစ်ပါတယ်เนาะ ampere တောင်းအောင်3လုံးထိသုံးတာဖြစ်ပါတယ်ကြအရင်ဆုံးကျွန်တော်က gate ပင်လေးတွေကိုအပေါ်ကိုကွေးလိုက်တာပါเนาะဒီတစ်ခုနဲ့တစ်ခုမပူးအောင်ပြောပါเนาะ parallel ချိတ်မှာဆိုတော့လေကြ gate 3ခုကိုအခုဒီမှာเนาะဒီမှာလဲ wire ကเนาะ ampere တောင်းလေးသုံးရမှာပါเนาะဒီမှာတော့ကျွန်တော်ဝါကြိုးကောင်းကောင်းလေးသုံးထားပါတယ်နော်အဲကြတော့သူက3 gate ရယ် drain ရယ်ဆိုရယ်ဆိုတော့ကျွန်တော်3ခုစာအရင်ဆုံးတညီတညာလေးဖြတ်လိုက်ပါတယ်နော်ဖြတ်ပြီးရင်ကျွန်တော်ခုနကပင်နံပါတ်1ပေါ့နော်အရင်ဆုံးအပေါ်ကိုကွေးတင်ထားတဲ့ဟာလေးတွေကိုနော် IC 6တောက်လေးတွေကိုခဲရင်ကျွေးမှာဖြစ်ပါတယ်ပြီးရင်ကျွန်တော်အဲ့3ပင်ကိုနောက်ခုနကဖြတ်ထားတဲ့ဝါယာနဲ့ကျွန်တော်ဒီမှာခဲเนาะခဲမှာလည်းခဲတူးတဲ့အခါမှာလည်းတေးချာချာလေးမိအောင်တို့ဖို့လိုပါတယ်เนาะတစ်လုံးလုံးကလွတ်နေလို့မရပါဘူးဒါ gate တွေ gate 3ခုစလုံးပေါ့เนาะဒီ FET ရဲ့ gate တွေကိုလိုက်ပြီးတော့ဆက်လိုက်တာဖြစ်ပါတယ်ဝါယာက ampere တောင်းလေးသုံးရမှာပါเนาะကျွန်တော်တို့ဒီမှာအခုဒီမှာကျွန်တော်က150 ohms ကိုသွင်းမှာဖြစ်ပါတယ်เนาะအကြ100 ohms လဲသုံးလို့ရမယ်50 ohms လဲနော်50 AH ohms တွေလဲသုံးလို့ရမှာဖြစ်ပါတယ်ဗျာနော်သူကဓာတ်ရိုက်သွင်းလို့ရှိရင်ဘက်ထရီကဘက်ထရီအိုးသက်တမ်းတူတာပေါ့ဗျာနော်ဘက်ထရီပြည့်စည်တာမြန်တာပေါ့နော်အရင်တော့ကကျွန်တော်ဒီ charge controller လေးမရှိခင်တော့ကအရင်တော့ကကျွန်တော်ဒိုင်အုပ်နဲ့နော်ဓာတ်ရိုက်သွင်းပြခဲ့ပါတယ်အဲ့ဒီမှာလဲကျွန်တော်ဝေဘာမှုလေးတွေနော်တော်တော်များခဲ့ပါတယ်နော်ဓာတ်ရိုက်မသွင်းသင့်ဘူးဆိုတာသိပါတယ်ဗျာနော်ဒီမှာကျွန်တော်အဲ့တော့ကပစ္စည်းမရှိလို့ပေါ့နော်ဒိုင်အုပ်လေးနဲ့ဓာတ်ရိုက်သွင်းပြခဲ့တာဖြစ်ပါတယ်အခုဒီမှာတော့ကျွန်တော်တို့ဘက်ထရီချာရှည်ခံအောင်ပေါ့နော်အခုလို solar charge controller လေးသာမျှဝေပေးတာဖြစ်ပါတယ်နောက်တစ်ခါဒီဟာကတော့ source ပေါ့နော်ပင်နံပါတ်3ပေါ့နော်ဒါဘက်ထရီကိုသွားမဲ့ပင်နံပါတ်3 source တွေကိုလိုက်ပြီးတော့ဆက်နေတာဖြစ်ပါတယ်နော်ကြ source ကလည်းဒီမှာကျွန်တော်3လုံးစာသာ ampere တောင်းလေးဖြစ်အောင်လို့ပေါ့နော်source 3ခုကိုဆက်လိုက်တာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ gate ကလည်းဆက်ပြီးသွားပြီ source လည်းဆက်ပြီးသွားပြီအလဲက drain ပဲကျန်တော့တာပေါ့နော်အဲကြောင့်ဒီ FET ရဲ့အလဲက drain ပင်လေးတွေကိုလည်းကျွန်တော်အရင်ဆုံးခဲလေးတွေအရင်ကြေးတာဖြစ်ပါတယ်နောက်ခဲတူတဲ့အခါမှာဒီ IC 6တောက်လေးတွေကိုကျွန်တော်တို့ခဲလေးကျွေးပြီးမှနော်ဝါယာနဲ့တို့တာပို့ပြီးတော့အဆင်ပြေပါတယ်နော်ဒါကကျွန်တော်တို့ drain တွေကိုနော် drain ပင်ပေါ့နော်11လေးတွေလိုက်ပြီးတော့ဒါဝါယာနဲ့ဆက်တာဖြစ်ပါတယ်ခဲကိုလည်းသေးချာချာလေးပေါ့နော်များလေးမိလေးဆက်ဖို့လိုပါတယ်နော်ကျွန်တော်တို့ဒီချာလောက်တာဖြစ်တဲ့အတွက်နော်မမိတစ်ချက်ဖြတ်လို့မရပါဘူးနော်သူ
သူကတလုံးလုံးကလော့လို့ရှိရင်အရန်ပူလာပြီးတော့เนาะဒီ FED လေးတွေပျက်စီးသွားမှာဆိုလို့အလုံးဒါခဲတို့တဲ့ခါမှာလည်းတေးချာချာလေးထိထိမိမိလေးတို့ပေးဖို့လိုပါတယ်เนาะဒါကတော့ကျွန်တော်တို့50 kilo ohm ပေါ့เนาะ potentiometer လို့လည်းသုံးတယ် variable resistor လို့လည်းသုံးတယ်เนาะဒါကကျွန်တော်တို့ဒီ charging voltage ပေါ့เนาะကိုအားသွင်းညင်တဲ့ voltage ကိုလိုအပ်တယ်လို့ချိန်လို့ရအောင်လို့เนาะဒါ50k ပေါ့เนาะ50 kilo ohm လေးခံပြီးတော့เนาะဒါဆက်မှာဖြစ်ပါတယ်အဲဆိုဆက်တဲ့အခါမှာလဲကျွန်တော်တို့ဒီဆက်တဲ့ဝါယာကြိုးလေးတွေက ampere တောက်မှုလို့ပါလားเนาะခါဝါယာကြိုးခသေးသေးမြင်မြင်လေးတွေသုံးလို့မရပါဘူးเนาะအဲကြောင့် variable resistor ရဲ့တတိယငုတ်ပေါ့เนาะအစွန်ဆုံးတတိယငုတ်နဲ့ကျွန်တော်တို့ဒီကွေးလိုက်မယ်เนาะ variable resistor ရဲ့တတိယအစွန်ဆုံးငုတ်နဲ့ခုနကကျွန်တော်တို့ FED ကိုပေါ့နော် FED 6တော့3ခုစလုံးကိုဆက်ပြီးသားဖြစ်တဲ့ကျွန်တော်တို့ drain ပေါ့နော်တနည်းအားဖြင့်11ပေါ့ဗျာနော်11နေခုနက3ခုလုံးဆက်ပြီးသား drain နဲ့သွားဆက်မှာဖြစ်ပါတယ်ဗျာနော်ဒါကကျွန်တော်တို့ဒါ variable resistor နဲ့ drain တွေကိုဆက်လိုက်တာဖြစ်ပါတယ်နောက်တစ်ခါဒီမှာအပြာရောင်ဝါယာကြိုးနော်ဝါယာကြိုးကလည်းဒါခုနကပြောလို့ပဲ ampere နော်တောင်းတောင်းလေးခံနိုင်တဲ့ဝါယာကြိုးမျိုးသုံးမှုလိုပါတယ်သူကတော့ variable resistor ရဲ့ကျွန်တော်တို့11ပေါ့နော်11လေးနဲ့ဆက်တာဖြစ်ပါတယ်ဒါဆိုရပါတယ်နော်11လေးဆက်ပြီးသွားရင်ခုနကဒီ FED ရဲ့ပေါ့နော် FED ရဲ့ gate ကိုသွားပြီးတော့ဆက်ရမှာဖြစ်ပါတယ်သူကဒီ variable resistor လေးကိုလိုအပ်တယ်လို့ဒါလှည့်ပေးခြင်းအပြင်ဘက်ထရီရဲ့အထွက်ဘက်ထရီဘက်ကိုပို့မယ်ပေါ့နော်အားသွင်းမဲ့ဘက်ကိုကျွန်တော်တို့ voltage ကိုလိုအပ်တယ်လို့ချိန်လို့ရမှာဖြစ်ပါတယ်ဗျာနော်အဲကြတော့ကျွန်တော်တို့ပရီအိုးသေးရင်သေးတယ်လို့ကြီးရင်လည်းကြီးတယ်လို့လိုတယ်လို့ချိန်လို့ရပါတယ်ဒီမှာ gate နော်ခုနက3ပင်ဆက်ပြီးသား FED ရဲ့ gate နဲ့သွားဆက်တာဖြစ်ပါတယ်နော်ပြန်ပြောပါမယ်နော်ဒီ variable resistor လေးရဲ့11ကခုနက FED ရဲ့ pin number 1နေပေါ့နော် gate နဲ့သွားပြီးတော့ဆက်တာဖြစ်ပါတယ်အဲဆိုရင်ဒါ control လုပ်လို့ရပြီပေါ့ဗျာနော်နောက်တစ်ခါဒီ variable resistor ရဲ့ပထမဆုံး pin number 1ကတော့ကျွန်တော်တို့ solar ရဲ့အနှုတ်နဲ့ဆက်ရမှာပါနောက်ဒီ variable resistor ရဲ့အစွန်ဆုံးညာဘက်ကကျွန်တော်တို့ solar ရဲ့အပေါင်းနဲ့ချိန်ရမှာဖြစ်ပါတယ်เนาะအဲဆိုရင်ဒီမှာကျွန်တော်အနီရောင်အနက်ရောင်လေးပေါ့เนาะဒါ solar ဘက်ကို solar ဘက်ကလာမယ်ကြိုးပေါ့ဗျာเนาะအဲ solar လာမယ်ကြိုးပါကြိုးလေးတွေကကျွန်တော်တို့ ampere တောက်မှုလိုပါတယ်เนาะနောက်တစ်ခါကျွန်တော်တို့ဒီ protection diode ပေါ့ဗျာနော် protection diode အနေနဲ့တော့ကျွန်တော်ဒီမှာ 10A10 diode လေးသုံးထားပါတယ်။ဒါ 10A10 diode ကကျွန်တော်တို့ FED ရဲ့ source ပေါ့နော်ခုနကဆက်ပြီးသား source ဘက်ကိုအဖြူရဲ့ပါတဲ့ဘက်လေးပေါ့နော်ကက်တုပ်ပေါ့နော် diode ရဲ့ကက်တုပ်နဲ့ဆက်မှာဖြစ်ပါတယ်။ပြန်ပြောပါမယ်နော်မှားမှာဆိုလို့ပါ FED ရဲ့ source ဘက်ကို diode ရဲ့အဖြူရဲ့ပါတဲ့ဘက်ကက်တုပ်နဲ့ဆက်မှာဖြစ်ပါတယ်။နောက်တစ်ခါ diode ရဲ့ဒါ anode ဘက်ကတော့ခုနကနော်ဒီ variable resistor သို့မဟုတ် solar ကလာတဲ့အနှုတ်နဲ့နော်ဆက်မှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ fuse လေးတစ်ခုခံပါမယ်နော်ကျွန်တော်တို့တစ်ခုခု error ဖြစ်လို့ရှိရင် circuit လည်းမပြည့်စည်အောင်ပေါ့ဗျာနော် solar အားလုံးမပြည့်စည်အောင်ဒီ fuse လေးခံလိုက်မှာဖြစ်ပါတယ်နော်အထွက်ကို battery ဘက်သွားမယ်အထွက်ဘက်ကိုကျွန်တော်တို့ဒီ fuse လေးခံမှာဖြစ်ပါတယ်အဲကြ battery ဘက်သွားမယ်ကောင်ကကျွန်တော်တို့pin number 3ပေါ့နော် source လေးပေါ့နော်ခုနက source ကိုဒါဒီ fuse ရဲ့ FED ရဲ့ source ကို fuse ရဲ့ဒါတငုတ်ပေါ့ဗျာနော်ရှိတဲ့တငုတ်နဲ့အဲအစွန်ငုတ်လေးနဲ့ခဲတိုးလိုက်တာဆက်လိုက်တာဖြစ်ပါတယ်အဲဆိုရင်ဒီဘက်ကြံတဲ့တငုတ်ကတော့ fuse ရဲ့တငုတ်ကဒါ battery ဘက်ကိုသွားရုံပါပဲနော်ဟုတ်ကဲ့ဒါကကျွန်တော်တို့ battery ကိုသွားမဲ့ပဲပေါ့နော် battery မှာတော့ကျွန်တော်ကအနီရောင်ကြိုးလေးမရှိလို့ဒီမှာအပြာရောင်ကြိုးလေးသုံးထားတာပါနော်အပြာရောင်ကဒါ battery ရဲ့နော်အပေါင်းဘက်ကိုသွားပြီးတော့အားသွင်းမဲ့ကြိုးဖြစ်ပါတယ်နော်ဒါ battery ရဲ့အပေါင်းကြိုးပါအပြာရောင်လေးပါနော်သူက fuse ကနေထွက်ရုံပါပဲနော်နောက် battery ကိုသွားမဲ့အနှုတ်ကတော့ခုနက solar ကလာတဲ့အနှုတ်နဲ့ဓာတ်ရိုက်ဆက်ရုံပါပဲနော်သူကဒီအပေါင်းကိုပဲ control လုပ်ထားတာပါအနှုတ်ကတော့ solar ကလာတဲ့အနှုတ်နဲ့ဒါဓာတ်ရိုက်ဆက်လက်ရုံပါပဲနော်ဒီမှာလည်းခဲလေးเนาะဒါဘက်ထရီရဲ့အနှုတ်သွားမဲ့ကြိုးလေးပါအနက်ရောင်လေးပါเนาะခဲလေးကတော့ဒေချာလေးတုပ်ပေးဖို့လိုပါတယ်ဗျာเนาะ
Okay, yababi, no? Sakeka Yushin Mare, no? Battery the dan charger don't do ya on, solar net, Adwana Kama, battery the dan charge on the low solar charge controller, no? Low don't view them mare. The low solar charge controller, well, yava, where are say on a cheetah, no? Tara, Kuran Wadana Palushin, Sendo Yava, no? Obi that's why Adwana Kama, a little bit on the man, no? Battery color lady, no? That's why that general battery a bomb go. That general a neon color label, no? Battery a bomb go, a neon color lane, that be on jewelry, no? Now the car battery you no go chain met the neon jewelry, no? Do a legend of a neon color lane, now general K do like that, these are on low, no? K do like that, about it. The look came to you in the Charlie, why I would chichily lane a yaw, no? That battery no jew chapare, no? The Marajanaga LED body material, no? LED tajan let the battery a tropical tellura yava, the material. I say, and the Rajana solar what Naya what solar biava, no? Naya what solar biava, no? That's solar jew chapare, no? Solar jew at general. A tema wire mini miai bava, no? Solar wire jew let the down, well, yava, no? I just solar. La that poo, low train it, Kama, general, same beyond general, painly, bono, believe style, painly, like barre. Kesujala, Julie, who general, nanally, why salin, Paul I bomb, no? Okay, that. Tima, why am here, nigga, and yai barre, so now, Konaka. General Ajamu and Nine Sula Wengu, why Julie total up Japan, the Kare 2 Ajara. Sula unit, I suppose, semi below, no? Just Sulaga Nekula, the Pope Lautwell, so in the man. Sula Buddhist Gardima, not say Joe, no? Not say that the match out 20 points the boot, no? Hobby as in general Sulaga la the June, who the center the solar charge controller cycle in the Salai Babino. That when Buddhist Beku set up Shabaria, no? I come a legend of the Charlie wire you, the Charlie set, not lame people lower. I just a year old the secondly, now Kong on low malo general the Buddhist Lego, Yanzon the Mita Lane, no? A treble, battery bed one a treble, the believer Stalin at Yanzon changing my Jabarana, Sagili, low malo bobia. A wangaro general, not say Bojo, no? Tranevi, that a trago, lower the low change either, no? And I generally chain it up, Jabare. And my low chain Loyava, no? Kuya battery ball, Mudivira, a Mian Duanala, and Ne Duanala. Now, the guardian of the mother, Midi Lene Sanjidavana. A treble disco, the charge controller a treco, Midi Lene Sanjida Chabarana. To Nasa, Midi and Nasa power, not a Zaga or general. The Zaga G, the Zaga D, the boy, not they not do a bull lenable. At the margin of Yambiro change you, no? A 2 short pogo, a 2 short loo the loo. No? A wing arrow, not said other match out a truck go check the loo chain loo yard. No? But the OG and G the loo, they and they the loo, other loo chain loo yard. Chain loo yam up Chabara, no? Okay, so in Sagaliga, Kong on low Bavis or Roger the Mata, Tiang as a no? Oliva, no? The battery go Janova. A year old boy, no? I'm a doing him, I'm a doing in Ochano, the Chechiva Medima. Allow she less 6.1 bono, Chaubu Lao Shiva, no? I got Chaubu Lao Shiva. Okay, I don't know Masuro, Chanaga, a young Konaga, Midi low like dog, Boa beyond Valamu, Yambira setting Libyan Chamame. The Adwen Bochano setting lay. Go below timeless or I don't allow let my boy, no?
အဲ့ကျွန်တော်150 ဦးလည်းဖြစ်တယ်เนาะ12ဖို့ဆိုတော့ကျွန်တော်ကတော့ဟိုလောက်ထားလိုက်မယ်14ဖို့ကြော်ပေါ့ဗျာเนาะ14.3လောက်ပေါ့เนาะ14.3 volt လောက်ထားလိုက်မယ်เนาะ charging voltage ပေါ့เนาะဟို charging voltage ကကျွန်တော် 14.3 volt လောက်ထားလိုက်ပါမယ်ဒါကတော့ကျွန်တော်တို့လိုသလိုချိန်လို့ရပါတယ်เนาะကဲပြီးရင်အားစသွင်းပါမယ်အဲ့ဒီမှာကျွန်တော်တို့ပတိကလေးကိုတော့အပေါင်းနှုတ်မမှားစေချင်ပါဘူးเนาะမှားလို့မရပါဘူးเนาะမှားရင်ဖြူတော့ခံထားပါတယ်เนาะဖြူစလေးတော့ခံထားတယ်ဒါပေမဲ့မမှားတာအကောင်းဆုံးပါเนาะကဲစပြီးတော့အားသွင်းပြီးတော့ကျွန်တော်ပြတ်ထားလိုက်ပါမယ်เนาะဟုတ်ကဲ့ကျွန်တော်အားသွင်းချိန်9နာရီလောက်တော့သွင်းလိုက်ရပါတယ်เนาะဒီမှာနေရလဲကျသွားပြီဆိုတော့အားကျွန်တော်9နာရီလောက်သွင်းပြီးပါပြီသွင်းပြီးတော့ကျွန်တော်ဘက်ထရီလေးရဲ့ဖို့ပေါ့เนาะခဏကအားမသွင်းငင်ကတော့ကျွန်တော်တို့ 6.1 ပေါ့เนาะ 6.1 volt ရှိပါတယ်ဒီတစ်ခါအခုကျွန်တော်တို့အား9နာရီသွင်းပြီးတဲ့အခါပေါ့เนาะကျွန်တော်ပို့လေးတစ်ချက်ပြန်တိုင်းကြည့်ပါမယ်เนาะခဏလေးကြည့်အောင်ရနော်ဟုတ်ကဲ့အားသွင်းပြီးတဲ့အခါမှာကျွန်တော်တစ်ဖက်ကရိုက်နေရဆိုတော့เนาะအဲ့ဒီမှာเนาะ11.97 ပေါ့เนาะ17.9 ခွန်ပေါ့เนาะကျ12တော့မပြည့်သေးဘူးဗျာเนาะ11.96 volt လောက်ရသွားပါပြီเนาะဒါဆိုရင်ကျွန်တော်တို့ဒီ charge controller လေးကကောင်းကောင်းအလုပ်ပါတယ်เนาะအဲ့ကြတော့တနေ့ကုန်တကယ်လို့အားမရှိတော့ဘူးဆိုရင်တော့2ရက်လောက်သွင်းမှเนาะအားပြည့်မှာပေါ့ဗျာအဲ့ကြတော့နောက်ကျွန်တော်ဒီခုနကမီးသီးလေးနဲ့ပြန်ပြီးတော့စမ်းကြည့်ပါမယ်เนาะဟုတ်ကဲ့ဒါဒစပေါ့เนาะဒါဒစထွန်းကြည့်တာပါနောက်ဒစเนาะနောက်ဒစပြောင်းပြီးတော့ထွန်းကြည့်ပါမယ်เนาะဟုတ်ကဲ့နောက်ကနှစ်စလုံးပူးလိုက်မယ်ဗျာเนาะနှစ်စလုံးထွန်းကြည့်ပါမယ်เนาะနှစ်စလုံးထွန်းကြည့်ပါမယ်နှစ်စလုံးထင်းเนาะတော်တော်လေးလင်းပါတယ်เนาะဒီမှာတော့ကျွန်တော်တို့12ဖို့တော့မပြီးသေးဘူးဗျာเนาะအဆင်ပြေပါတယ်ဗျာเนาะကဲဗီဒီယိုလေးကိုကြည့်ရှုအားပေးကြတဲ့ကျွန်တော်ချစ်မိတ်ဆွေတငယ်ချင်းအားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်တခြားသူတွေလည်းကြည့်လို့ရအောင် like and share လေးတွေ comment လေးတွေလည်းရေးပေးပါဦးเนาะကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ